လုပ်ဘူးအေးစစ်တယ်လေစစ်ပဲခဏကိုကြလေအေးစစ်စားမှာဘာမှမလုပ်ဘူးဟေးဆုတ်ထဆုတ်โอเคအမှန်ပြဘူးနော်လို့စိုးကြစိုးလို့ဟာမလုံးနဲ့ဟုတ်မလုံးနဲ့လုံးနဲ့လေငါကတော့ဘုံတိုင်းသားရတော့မဘုံတိုင်းလူဘုံတိုင်းဟာပဲဒါပဲပြေးမေးရထပါကွာအညာမြင်မှာဘယ်မှပြေးမလို့ဘူးညာမြင်ပြေးကြောင်းရလာမှရတယ်ဟဲ့ရိုးဟိုတာပြေးတာရိုးယူခဲ့သားလို့ရရလို့ကြောက်နေဟိုမကြည့်ဟိုအောက်မလက်နေတော့ကောင်းတယ်ထောင်းမကြည့်နဲ့တော့ထောင်းကြည့်ဆောင်းမှာတော့မကွေးတိုင်းပခုတ်ခရိုင်ပေါက်မြို့နယ်အတွင်းမှာရှိတဲ့သင်္ကန်းဝင့်ပြူစောတိကောင်းဆောင်ပောက်ကူတော်ဆိုသူရဲ့တပည့်တွေအခြေပြုရာကုတ်ကူဆူရွာပြူစောတိစကန်နဲ့ရေပြရွာရဲစကန်တို့ကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ချိန်ထွက်ပြေးတဲ့စုစုနဲ့ပြူစောတိအများအပြားကိုဇွန်9ရက်ညနေပိုင်းမှာထပ်မံဖမ်းဆီးရရှိခဲ့တယ်လို့ဒေသခံစေးသတင်းမြစ်တွေကအမတ်ပီကိုပြောပါရယ်ပြူစောတိလက်နက်ကင်30လောက်နဲ့မိသားစု40ကျော်စုစုပေါင်း80လောက်ကိုထပ်မံဖမ်းဆီးရရှိခဲ့တာလို့ဒေသခံစေးသတင်းမြစ်ကပြောပါရယ်အဲ့ဒီစိုးစုနဲ့ပြူတွေဟာမိသားစုတွေနဲ့အတူကုတ်ကိုဆူရွာပြူစကန်ကနေမြိုင်နယ်စက်မှုနှစ်မှာရှိတဲ့စုပ်စုရှိရာစီကိုဥတီထွက်ပြေးချိန်တော်လိုင်းတပ်ဖွဲ့တွေကလမ်းခုလက်မှာဖမ်းဆီးနိုင်ခဲ့တာပါလက်နက်နဲ့လူဝင်အားအပြည့်စုံရှိတယ်လို့သင်္ကန်းဝေပြူစောတိကောင်းဆောင်ပောက်ကိုတော်ဆိုသူကဂုံယူဝင်ကြွားလေးရှိပြီးစုပ်စုနဲ့ပြူစောတိစုစုပေါင်းအင်အား300လောက်အထိုင်ချတပ်ဆွဲထားတဲ့ပေါက်မြို့နယ်ကုတ်ကိုဆူရွာပြူစကန်နဲ့ရေပြရွာရဲစကန်တို့ကိုတော်လိုင်းတပ်ဖွဲ့တွေကဇွန်2ရက်နဲ့ဇွန်4ရက်နေ့တွေမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီပြူစကန်နဲ့ရဲစကန်သိမ်းတိုက်ပွဲတွေအတွင်းစုပ်စုနဲ့ပြူ40ကျော်တေက60မမလက်နက်ကြီးအပါဝင်လက်နက်30ကျော်သိမ်းဆည်းရရှိခဲ့ပြီးတုံပန်းတွေလည်းဖမ်းမိထားတယ်လို့ဒေသခံစေးသတင်းမြစ်တွေကအမတ်ပီကိုပြောပါတယ်။ဇွန်9ရက်မှာနောက်ထပ်ပြူစောတိ30လောက်ထပ်မံဖမ်းမိတာကြောင့်စုစုပေါင်းဖမ်းမိတဲ့စုပ်စုနဲ့ပြူစောတိ50ထက်မနည်းရှိနေပြီဖြစ်ပါတယ်။ဇွန်2ရက်မှာရေပြရွာရဲစကန်ကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်ရမှာနိုင်ပိုင်းတွင်သိမ်းပိုက်နိုင်ခဲ့ပြီးရေပြရွာရဲစကန်မှာရှိတဲ့စုပ်စုရဲတွေဟာကုတ်ကူဆူရွာပြူစကန်ဘက်ကိုထွက်ပြေးခိုအောင်သွားလို့တော်လိုင်းတပ်တွေကဇွန်4ရက်မှာကုတ်ကူဆူရွာပြူစကန်ကိုဆက်လက်တိုက်ခိုက်ခဲ့ရမှာနိုင်ပိုင်းအကြာမှာထပ်မံစကန်သိမ်းနိုင်ခဲ့တာဖြစ်ပါတယ်။ကုတ်ကိုဆူရွာပြူစကန်သိန်းတိုက်ပွဲတွင်ပောက်ကိုတော်လောက်ခံပြူစောတိတွေအများအပြားတည်ဆုံပြီးရေပြရွာရဲစကန်ကနေထွက်ပြေးလာတဲ့ရဲတွေကတော့အသေးမခံပဲထပ်မံထွက်ပြေးကြရာတော်လန်ရေးတပ်တွေကထွက်ပြေးသူတွေကိုလိုက်လံဖမ်းဆီးနိုင်ခဲ့တာပါအဲ့ဒီကုတ်ကိုဆူရွာပြူစောတိစကန်မှာလက်နက်နဲ့လူအင်အားတွေလုံလုံလောက်လောက်ရှိတယ်လို့သင်္ကန်းဝေပြူစောတိကောင်းဆောင်ပောက်ကိုတော်ဆိုသူကကြွေးကြော်ထားပေမဲ့တော်လန်ရေးတပ်ဖွဲ့တွေကစကန်သိန်းတိုက်ပွဲဆင်နွှဲရမှာနိုင်ပိုင်းတွင်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ဒေသခံစေးသတင်းမြစ်တွေကပြောပါရယ်ကုတ်ကိုဆူရွာပြူစောတိစကန်ကိုကျေးရွာဖုံးကြီးကျောင်းမှာအထိုင်ချတဆွဲထားတာဖြစ်ပြီးတော့သင်္ကန်းဝေပြူကောင်းဆောင်ပောက်ကိုတော်ရဲ့တောင်းဆိုမှုကြောင့်အာနာသိန်းစုပ်စုကလက်နက်နဲ့ခဲယမ်းတွေချပေးထားလို့ကုတ်ကိုဆူဟာပေါင်းမြို့နယ်အတွင်းမှာအင်အားအကောင်းနဲ့ပြူစောတိစကန်တစ်ခုဖြစ်တယ်လို့ဒေသခံဒေါ်လိုင်းအင်အားစုတွေကဆိုပါတယ်ရေပြရွာရဲစကန်ကတော့ပသိမ်မုံရွာလမ်းပေါ်မှာတရှိပြီးလမ်းမဆက်သွယ်ရေးအရာအချက်ချကြတဲ့နေရာမှာတရှိကစိုးစုကလမ်းပေါ်တက်ဂိတ်ဖွင့်ငွေညစ်တာတွေကျွန်းလွန်လေးရှိတဲ့စကန်တစ်ခုဖြစ်ပါတယ်။ပေါင်းနယ်မှာရှိတဲ့ကုတ်ကိုစုနဲ့ရေပြရွာပြူစကန်နဲ့ရဲစကန်တွေကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်ချိန်စစ်ကူပြစ်ကူပေးဖို့သင်္ကန်းဝေပြူကောင်းဆောင်ပောက်ကူတော်ဆိုသူကအာနာသိန်းစိုးစုတန်တောင်းဆိုခဲ့ပေမဲ့လုံလောက်တဲ့စစ်ကူမရခဲ့ကြောင်းနဲ့ကုတ်ကိုစုနဲ့ရေပြစကန်တွေကြာဆုံးတာဟာပေါက်မြို့အတွက်ရှုံးနေတာဖြစ်တယ်လို့သင်္ကန်းဝေပြူစောတိကောင်းဆောင်ပောက်ကူတော်ဆိုသူကပြောပါတယ်။တစ်ချိန်တည်းမှာပဲကုတ်ကိုစုရွာမှာရှိတဲ့ငက်ပြက်နေတဲ့ပြည်သူ200ခန့်ကိုလည်းတော်လိုင်းတပ်ဖွဲ့တွေကကဲထုတ်လာပြီးတော့အစာအသောက်တွေကျွေးမွေးဆောက်ရှောက်ကစေဝါကူတာမှုတွေပေးနေရလို့စေးသတင်းမြစ်တွေကဆိုပါတယ်။